မင်္ဂလာပါရှင်ကစ်ချင်လွတ်လပ်ရေးတမတော် KIA နဲ့ပူပေါင်းတပ်ဖွဲ့တွေဟာဌာနချုပ်လိုင်ဇာအနီးတစ်ဝိုက်မှာရှိတဲ့လိုင်ဇာကိုလက်နက်ကြီးနဲ့ပြစ်နိုင်တဲ့စစ်ကောင်စီရဲ့တပ်စခန်းကုန်းတွေအလုံးကိုတိမ်ပိုင်လိုက်ပါတယ်မြောက်ပိုင်းညီနောင်မဟာမိတ်တုံးဖွဲ့ကစတင်ခဲ့တဲ့တစ်တုံညာနစ်ခွန်စစ်စင်ရေးဟာသမိုင်းဝင်စစ်စင်ရေးဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကပြောဆိုလိုက်ပါတယ်စကောက်စီရဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာမျောပါမတော်ပဲလှုပ်ဆရာရှိတာတွေကိုပြက်ပြက်တတလှုပ်ဆောင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တမရဒူဝါလက်ရှိလကတိုက်တွန်းပြောဆိုလိုက်ပါတယ်ကစ်စလလရဲ့တမတော် KNA နဲ့ပူပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့အပတ်အထဲမှာလိုင်ဇာအနီးတစ်ဝိုက်မှာရှိတဲ့လိုင်ဇာကိုလက်နက်ကြီးနဲ့ပြစ်နိုင်တဲ့စစ်ကောင်စီရဲ့တပ်စခန်းကုန်းတွေအားလုံးကိုတိမ်ပိုက်လိုက်ပါတယ်။ KIA ပူပေါင်းတပ်ဖွဲ့တွေဟာမတ်လ3ရက်ပိုင်း3/3/3စစ်စင်ရေးဆိုပြီး2011ခုနှစ်တကြော့ပြန်စစ်ပွဲအတွင်းတပ်မတော်ကတိမ်ပိုက်ခဲ့တဲ့စခန်းကုန်းအများပြားကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။တပတ်လောက်တွင်းမှာပဲစခန်းပေါင်း20ကျော်ကိုတိမ်းစီးနိုင်ခဲ့ပြီးပြီးခဲ့တဲ့အပတ်ထဲမှာတော့နောက်ဆုံးကျန်နေတဲ့ဘွန်ရဲတောင်စခန်းကိုတိမ်ပိုက်နိုင်ခဲ့ပါတယ်။တချိန်ထဲမှာပဲကချင်လွတ်လပ်ရေးတပ်မတော် KIA ကကချင်ပြည်နယ်ကြောက်စင်တွင်းဒေသမှာလဲစကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးဖားကတ်အနီးဝင်းကျင်မှာရှိတဲ့ဗျူဟာမြောက်လမ်းတွေကိုထိန်းချုပ်ထားတဲ့ဝဲခါဆိုင်းတောင်တမခန်ကတပ်စခန်းတွေရဲစခန်းတွေကိုတိုက်ခိုက်သိမ်းပိုက်ပြီးအခုဆိုရင်ဖားကတ်ဒေသရဲ့80ရာခိုင်နှုန်းလောက်ကိုထိန်းချုပ်ထားနိုင်ပြီလို့ဒေသခံတွေကဆိုပါတယ်ဖားကတ်ထဲဝင်ရောက်နိုင်တဲ့လမ်းကျော3ခုရှိရာအင်းတော်ကြီးဝေခါလန်းမိုးကောင်းကားမိုင်လန်းရှိဝေခါစစ်တပ်ကုန်းနဲ့နမ်သိန်းစစ်စခန်းတွေကိုတိမ်ပိုက်ထားနိုင်ပြီဖြစ်ပြီးအင်းတော်ကြီးဆယ်ဆယ်လမ်းပိုင်းကတစက်ဖားကန့်ဖက်ကိုဝင်ရောက်နိုင်တဲ့တမခန့်စစ်တပ်ကုန်းကိုလည်းစစ်ကောင်စီတပ်ကလက်လွတ်ခဲ့ရပြီဖြစ်ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်တုံးဖွဲ့ကစတင်ခဲ့တဲ့တစ်တုံညာနစ်ကွန်စစ်စင်ရေးဟာသမိုင်းဝင်စစ်စင်ရေးဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA တည်ထောင်ချင်း35နှစ်ပြည့်နေ့ကိုပေးပို့တဲ့တဝက်လွာမှာ NUG ယာယီတမရဒူဝါလက်ရှိလာကထည့်တွင်ပြောဆိုသွားတာဖြစ်ပါတယ်။1989ခုနှစ်မတ်လ17ရက်နေ့မှာစတင်တည်ထောင်ခဲ့တဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA ဟာ2024ခုနှစ်မတ်လ17ရက်နေ့က35နှစ်ပြည့်ပြီဖြစ်ပါတယ်။မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA တည်ထောင်ချင်း35နှစ်ပြည့်နေ့ကိုပေးပို့တဲ့တဝက်လွှာထဲမှာ NUG တရားရေးတမရဒူဝါလက်ရှိလာက MNDA အပါအဝင်မြောက်ပိုင်းညီနောင်မဟာမိတ်တုံးဖွဲ့ဦးဆောင်ပြီးစတင်ခဲ့တဲ့တစ်တုံညာနစ်ခွန်စစ်စင်ရေးကြီးဟာအကျံဖတ်စစ်အုပ်စုနဲ့စစ်အာဏာရှင်စနစ်ချုပ်ငြင်းရေးမိထောင်စုတဝန်းလုံးမျှော်မှန်းချက်ဖြစ်တဲ့အမျိုးသားတန်းတူရေးကိုပိုင်ပြတန်းခွင့်ရရှိရေးတို့အတွက်တမိုင်းဝင်စစ်စင်ရေးကြီးဖြစ်ပြီးတမိုင်းတွင်မဲ့အောင်ပွဲတွေကိုရရှိခဲ့တဲ့အပေါ်လေးစားဂုဏ်ယူတယ်လို့ဆိုပါတယ်။ဖြစ်တန်းလာတဲ့တော်လှန်ရေးတမိုင်းတစ်လျှောက်အခက်ခဲအနှိမ့်အမြင့်အတက်ကြွတွေကိုကြံကြံခံရင်ဆိုင်ကြော်လာပြီးကိုကန်ဒေတာနဲ့ကိုကန်လူထုလွန်မြောက်ရေးအတွက်တော်လှန်ရေးယုံကြည်ချက်ကို35နှစ်ရောက်တဲ့အထိမစုံမနစ်ကန်ဆွဲရှောက်လန့်မှုအပေါ်လေးစားဂုဏ်ယူတယ်လို့ NUG တမန်တော်ကပြောပါရယ်။ဒါအပြင်2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မှာစစ်ကောင်စီကနိုင်ငံတော်အာဏာကိုအတမလူယူဖို့ကြိုးစားခဲ့တဲ့ဖြစ်စဉ်နောက်ပိုင်းမှာလည်းဖက်ဆက်စုအုပ်စုပြုတ်ကျရေးနိုင်ငံတော်ဝန်ပြည်သူအလုံးလွန်မြောက်ရေးတို့အတွက်ပြတ်တားစွာရက်တီတိုက်ပွဲဝင်မှုအပေါ်အတိမတ်ပြုဂုဏ်ယူတယ်လို့ဆိုပါရယ်ညီနောင်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ကိုကန်တမတော် MNDA ရခိုင်တပ်တော် AA နဲ့တအောင်းတမတော် TNR တို့ကတစ်တုံညာနစ်ခွန်စစ်စင်ရေးကို2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်ခဲ့ပြီးအဲ့ဒီစစ်ရေးအတွင်းစစ်ကောင်စီတပ်စခန်းအမြောက်အများနဲ့မျိုးတွေကိုလည်းတိမ်ပိုက်နိုင်ခဲ့ပါရယ်ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာတုံးနယ်မြေညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်နတ်တန်ကွင်းဒေသမှာစစ်ကောင်စီကနေ့စဉ်ရက်ဆက်လက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အတွက်လက်ရှိအချိန်ထိဒေသခံတွေနေရက်မပြောင်းနိုင်တာ3လနီးပါးရှိလာပြီဖြစ်တယ်လို့ဒေသတွင်းတည်ထောင်ရေးမြစ်တွေကပြောပါတယ်။ပ
ပြီးခဲ့တဲ့ဒီဇင်ဘာလကုန်ပိုင်းကနတ်တန်ကွေးမြို့အတွင်းနဲ့အပြင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုကရင်မျိုးရလွတ်မြောက်ရေးတပ်မတော် KNL ပူပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ဖို့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ဒေသအတွင်းတိုက်ပွဲတွေတကြော့ပြန်ပြင်းထန်လာပြီးထောင်နဲ့ချီတဲ့ဒေသခံတွေနေအိမ်ကနေတိမ်းရှောင်နေရတာဖြစ်ပါတယ်နေအိမ်ပြန်သူတချို့ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးတဲ့အပြင်တော်လှန်ရေးတပ်တွေရှိနိုင်တဲ့နေရာတွေကိုလက်နက်ကြီးရန်တမ်းပစ်ခတ်တဲ့အတွက်နတ်တန်ကွေးမြို့တွင်နဲ့မြို့ပြင်ကနေအိမ်အများအပြားထိခိုက်ပျက်စီးမှုတွေရှိတယ်လို့မြို့ကနေစစ်ရှောင်လာတဲ့ဒေသခံက KIC ကရင်တည်င်းဌာနကိုပြောပါရယ်ဒီတည်င်းကိုကရင်တည်င်းစင်ကပေးပို့ထားတာဖြစ်ပါတယ်ကရင်နီပြည်နယ်နယ်မြေထွက်ဝက်ကြုံမှာရေရှားပါတဲ့ဒဏ်ကိုခံစားနေကြရတယ်လို့ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုတော့ကွန်ပျူတာကတင်ဆက်ပေးထားပါတယ်ဒီမော့ဆိုမြို့နယ်ဒီမော့ဆိုတောင်ငူကလန်လမ်းဘေးဝဲရာမှာရှိတဲ့ရွာတွေနဲ့ဖူဆူမြို့နယ်ထဲကရွာပေါင်း40ကျော်မှာရေရှားပါမှုကြောင့်ခက်ခဲဖြစ်နေကြတယ်လို့ IEC ထွေထွေသွင်းမှုကုပလူတွေကပြောပါတယ်ကျွန်တော်တို့ကင်းနီပြည်မှာရေရှားတဲ့ပြဿနာကအခုမှမဟုတ်ပါဘူးပေါ့နော်ဒီဆောင်းအကုန်ကြီးအခုဖေဗရူလာ20ရက်နေ့ဖေဗရူလာနေ့စပြီးတော့မှကင်းနီပြည်ရဲ့တချို့သောဒေသတွေမှာရေစပြီးတော့မှပြတ်လတ်တဲ့ဒီခက်ခဲတွေကိုဒါရင်ဆိုင်ရမြဲဖြစ်တယ်ပေါ့နော်စပေးရှောင်းတသိန်းကျော်ရှိတဲ့ဒီမော့ဆူမြို့နယ်အနောက်ဖက်ချမ်းမော့ဆူတောင်ကူကလန်ဘင်းဝဲရာရှိရွာတွေနဲ့ဖရူဆူမြို့နယ်ထက်ကရွာပေါင်း40ကျော်ကပြည်သူတွေအပြင်ဖရူဆူဘက်ချမ်းကိုရောက်နေတဲ့စစ်ပေးရှောင်းဦးရီတောင်ခွဲတို့ဟာရေရှားပါမှုဒဏ်ကိုခံနေကြရပါတယ်။လက်ရှိရေရှားပါမှုကြောင့်ဖရူဆူမြို့ရဲ့အနောက်ဖက်ချမ်းမှာရှိတဲ့တဖူဒီကူစစ်ရှောင်းစခန်းကစစ်ပေးရှောင်းတွေရေရင်းမြစ်ရှိတဲ့နေရာအထိကားတွေထော်လာကြည့်နေရေသွားတင်နေရတယ်လို့စစ်ပေးရှောင်းမြို့သူမိတယောက်ကပြောပါတယ်။ဒီကဒီဘက်မှာရေရောအခုလဲစစ်ရှောင်းတွေများလာကြတော့ရေလည်းမရှိတော့လေ။ကမကရှိတဲ့သူအဆင်ပြေတဲ့လူဆိုဟောဘိုင်ငါထိတက်တယ်လို့ရတော့ခုကကမရှိတော့ထော်လာကြည့်စလဲနာနိုင်ရှိတော့မရှိဘူးရေတယူစိတ်ကြီးတဲ့အပြင်တွားပြန်12မိုင်လောက်ရှိတဲ့ခီးကိုစစ်ရေးအခြေအနေအန္တရာယ်တွေကြားကနေစွန့်စားပြီးတွားနေရတယ်လို့ဆက်ပြောပါတယ်အပီစီဆိုရင်တော့နှစ်သိန်းဝန်းကျင်လောက်ရှိမှတနေ့အစ်စ်ချောင်းတို့ဘာလို့မထွေးရောနော်အမျိုးမရှိတော့လုံခြုံမှုရှိတယ်ဥမာတကခုဖြစ်တယ်ဆိုတော့သွားဖို့ကအဆင်မပြေဘူးအဓိကဒီချင်းနေရောအစ်စ်ရေးပေါ့စိတ်ခေါမှုအမျိုးမျိုးကြားကတည်လာတဲ့ရေတွေကိုတောက်တုံးဖို့နဲ့ချက်ပြုတ်ဖို့အတွက်ပဲတုံးတယ်လို့ဆိုပါတယ်အင်ချေ30လေးအိမ်လူဦးရေစုစုပေါင်း118ယောက်ရှိတဲ့အဲဒီစစ်ရှောက်စခန်းအတွက်ဂါလာ2000လောက်ရှိတဲ့ရေကားတစ်စီးကိုပဲတုံးနေရတယ်လို့ဆိုပါတယ်တဖူဒီကူစစ်ရှောက်စခန်းကို NGO အဖွဲ့အစည်းတစ်ခုကရင်းနှီးချိန်လာရောက်လူဒဏ်ခက်ဖူးတယ်လို့ဆိုပါတယ်ကရီနီစစ်ရှောက်တွေနဲ့ပြည်သူတွေကြုံနေရတဲ့ရေရှားပါမှုအခက်အခဲကိုဖြေရှင်းနိုင်ဖို့အတွက်ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကစီစဉ်ဆောင်ရွက်နေတာနဲ့ပတ်သက်ပြီးခုပလူတွေကအခုလိုပြောပါတယ်ရေလိုအပ်တဲ့ဒီစစ်ဆောင်တွေကြေးရွာတွေကိုထောက်ပံ့ပေးဖို့စီစဉ်ထားတာရှိတယ်အဲ့ဒီအထက်မှာမှဟိုလိုအပ်ချက်ရှိလာတယ်လို့ပြောရင်ဥမာဒီ73စီပေါ့လေဒီဇယ်တို့ဓာတ်စီတို့လိုလာတယ်ဆိုရင်တော့လိုအပ်ချက်ရှိခဲ့ရင်တော့ဒီ IEC ဟိုလူသားချင်းစာနာထောက်ထားရေးပြန်လည်တွထောင်ရေးဌာနကထပ်ပြီးတော့ဖြည့်ဆွဲပြီးတော့မှဒီပိုင်းမှာကိုကြီးထောက်ပံ့ပေးမယ်ဆိုတာကိုလည်းဒါပြောဆိုညှိနှိုင်းထားပြီးဖြစ်ပါတယ်ပေါ့ဒါအပြင်ရေရှားပါမှုဒဏ်ကိုအဓိကကြုံနေရတဲ့ဒီမော့ဆိုနောက်ဖက်ချမ်းကစစ်ရှောင်းစခန်းတွေနဲ့ရွာတွေအတွက်ပါနွေရတီတစ်ခုလုံးရေရရှိရေးကိုကြီးဆောင်ရွက်သွားမယ်လို့ခုပလူတွေကပြောပါတယ်ရေတဲကားတွေနဲ့စစ်ကောင်စီစီကနေတင်ယူထားတဲ့မိသက်ကားတွေကိုလည်းရေတဲရမှာအခမဲ့အသုံးပြုနိုင်ဖို့ IEC ကစီစဉ်ပေးနေပါတယ်။ဒါ့အပြင်ရေတဲကားတွေအတွက်73စီတွေရရှိနိုင်ရေးကိုလည်း Crini လူမှုကူညီရေးတင် Crini Humanitarian Team KHT ကအလူရှင်တွေကရှာပေးထားတယ်လို့တာဝန်ရှိသူတယောက်ကပြောပါတယ်။အလူရှင်လူငွေရှိရင်တော့ကျွန်တော်တို့လက်ပေးလို့ရတယ်ပေါ့နော်။အကယ်၍အလူရှင်လူငွေရလည်းအရင်လိုမများတော့ဘူးလေ။နေပါလာတဲ့ခါကျတော့ဟိုကျွန်တော်တို့ KHT မှာလည်းရေတဲ့ဆောင်ပူဆောင်ရေးကားမရှိဘူးပေါ့နော်ရေကားပြောမှာပေါ့အေးရေကားမရှိတဲ့ခါကျတော့အလူရှင်မျိုးပြီးတော့ပဲသွားလုနေရတယ်ပေါ့ဒီကလိုအဲ့ဒါတော့ဒီရေတင်းတဲ့ကားပေါ့နော်လက်ရှိမှာအရေးအခက်ခဲဖြစ်နေတဲ့ရွာတွေနဲ့စစ်ဆောင်စခန်းတွေအတွက်အလူရှင်အများစုကနိုင်ငံခြားရောက်စေတနာရှင်တွေကလူပေးနေကြတယ်လို့ Crini လူမှုကူညီရေးတင်း KHT တာဝန်ရှိသူကပြောပါတယ်
စကောက်စီရဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာမျောပါမတော်ပဲလှုပ်ရှားရှိတာတွေကိုပြည့်ပြည့်တသားလှုပ်ဆောင်ကြဖို့အမျိုးသားညွညွရဲ့အစိုးရအန်ယူဂျီယာယီတမရဒူဝါလရှိလာကတိုက်တွန်းပြောဆိုလိုက်ပါတယ်။တည်င်းအပြည့်စုံကိုတော့အမေရတင်ဆက်ပေးထားပါတယ်။မြူဒန်ညညရဲ့အစိုးရ NUG ရဲ့၁၀မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ရဲ့ရာယီသမ္မတဒေါ်လက်ရှိလာကထည့်သွင်းပြောကြားသွားတာဖြစ်ပါတယ်။အချမ်းဘက်စစ်ကောင်စီကထုတ်သွင်းတဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာမျောမသွားပဲကျွန်တော်တို့အနေနဲ့ကောက်ပင်ရိတ်ကလေးတို့တိကနေဖြတ်ချရမယ်တံပြန်မှုတွေကိုအမျောမြင်ရှိရှိပြတ်ပြတ်သားသားလုပ်ဖို့ပဲဖြစ်ပါတယ်။အကြံပေးစစ်ကောင်စီဟာစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးလုံနေတဲ့ကိစ္စတွေမှာလည်းစစ်ရေးကိစ္စတွေနိုင်ငံရေးကိစ္စတွေရောပြီးခြေလှမ်းစတင်နေတာတွေ့ရပါတယ်။ဒါကြောင့်ဒီကိစ္စကိုတံပြန်တော်လှန်တဲ့အခါမှာနိုင်ငံရေးအရလှုပ်ဆောင်ရမှာတွေ့ရှိသလိုစစ်ရေးအရလှုပ်ဆောင်ရမှာတွေ့လည်းရှိကောင်းရှိနိုင်ပါတယ်။NUG နဲ့တိုင်းသားမဟာမိတ်အဖွဲ့အစည်းအားလုံးဟာလက်နက်ကင်တော်လန်ရေးနဲ့လူထုတိုက်ပွဲကိုပေါင်းဆက်ပြီးဆက်အာဏာရှင်စနစ်ချုပ်ငင်းရေးကိုကြိုးစားနေတဲ့နေရာမှာခုခံတော်လှန်မှုအစဉ်လောင်းနဲ့တင်းတိမ်နေလို့မရပဲစီရေးရလက်ထွက်အောင်လှုပ်ဆောင်ဖို့အထူးလိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတကပြောပါတယ်တဖက်မှာလည်းຫນွေဥတော်လန်ရေးကာလအတွင်းမှာတွေ့ရတဲ့ခုခံတော်လန်စစ်တိုက်ပွဲတွေနဲ့တိုင်းသားလူမျိုးရေးတိုက်ပွဲတွေကိုခြုံကြည့်မယ်ဆိုရင်စစ်ရေးရလက်နဲ့တော်လန်ရေးရလက်တွေထပ်တူကြတဲ့တိုက်ပွဲတွေရှိတယ်လို့ဒူဝါလရှိလာကဆိုပါတယ်စနစ်တကျကြိုတင်ပြင်ဆင်မှုနဲ့ဗဟုကုကဲမှုကောင်းမွန်တဲ့ဒေသတွေမှာတော့တော်လန်ရေးရလက်ကောင်းတွေကိုတွေ့မြင်ခဲ့ရတယ်လို့စစ်ရေးရလက်ကောင်းကိုလည်းထပ်တူထမ်းမြတွေ့ရတယ်လို့ NUG ရဲ့ယာယီသမ္မတကပြောပါတယ်ဒါကြောင့်စစ်ရေးကိုစစ်ရေးလိုပြပြပြင်းပြင်းစဉ်းစားလှုပ်ဆောင်ဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒူဝါလရှိလာကဆိုပါတယ်ဒီလိုလှုပ်ဆောင်ရမှာလဲပြည်သူလူထုကိုထိခိုက်စေမဲ့ဘေးထွက်ဆိုးကျိုးကိုကြိုတင်တွက်ဆထားဖို့လိုအပ်တဲ့အပြင်စစ်ရေးနိုင်ငံရေးသတိရှိဖို့လည်းလိုအပ်တယ်လို့ NUG ယာယီသမ္မတကပြောပါတယ်ကျွန်တော်တို့ဟာအကြမ်းဖက်စစ်ကောင်စီကိုအနာပေးလို့လုံးဝမရဘူးလို့ပြောချင်ပါတယ်အခုဆိုရင်စစ်ကောင်စီကအနာတောင်းဖို့ကြိုးစားနေတဲ့ကိစ္စတွေကိုတွေ့မြင်ရပါတယ်။ကျွန်တော်တို့ဟာတန်ပူဆုံးနာနာနဲ့ရမယ်လို့ပြောချင်ပါတယ်။ခုဆိုရင်နွေတော်လန်ရဲ့ခုခံတော်လန်စစ်လိုင်းတွေနဲ့တိုင်းဒါလူမျိုးမတော်လန်ရဲ့လိုင်းတွေဟာတည့်ရချက်ကျိုးတွေထားနိုင်တဲ့အချိန်တွေကိုရောက်ပြီဖြစ်ပါတယ်။နွေဦးတော်လန်ရဲ့တိုင်းဒါလူမျိုးမတော်လန်ရေးတွေဟာတသားဒီတစ်ထပ်ဒီဖြစ်လာတာကိုတွေ့မြင်ရပါတယ်။ဒါဟာကျွန်တော်တို့အားလုံးရဲ့ယုံကြည်ပဲဖြစ်ပါတယ်။ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဟာနိုင်ငံရေးသတိလက်လွတ်ပြောဆိုလှုပ်ဆောင်တာမျိုးတွေကိုသတိထားရှောင်ကြဉ်ဖို့လိုပါတယ်။ဒါပြင်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုသစ်တည်ဆောက်ရေးအတွက်အရေးကြီးတဲ့အခြေခံအုတ်မြစ်တွေကိုခိုင်ခိုင်မာမာတည်ဆောက်ထားဖို့နဲ့တော်လှန်ရေးအလွန်ကာလရောက်မှတည်ဆောက်ရေးအတွက်ဆိုင်းပြင်းတာမျိုးမဖြစ်စေဘဲအခုကတည်းကကိုစီကိုစီကြိုတင်တည်ဆောက်ဖြစ်တင်ထားဖို့အလေးနက်ထားတိုက်တွန်းတယ်လို့ဒူဝါလရှိလာကပြောဆိုသွားပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။